เกตินคารุปิกาเนี่ยตินคารุปิกาเนี่ยอุปเปกขะเนี่ยตินคารุสายุนันตมะตินคารุเลยมาอุปเปกขะสุเรด้วยจ้ะเลอยู่ชื่อเลยจ้ะบะเลอยู่ชื่อจ้ะเอ้ยมองฉิมะปิวเลอยู่ชื่อเลยสอมองเลยสอติสาติก็จะบ่เข้ากันติเจสอเนี่ยแต่จ้ะบ่ถ้าสออกมาจี ယုံနံသင်္ခါရတို့၌ဉာဏ်ဆောင်ချက်ယုံနံသင်္ခါရတို့၌လို့ဉာဏ်ဆောင်ချက်ပြီးအပေါ်မှာပါဠိရေးမယ်ဘယ်လိုရေးမလဲသင်္ခါရဗောကြောင့်နှစ်ကြောင့်ချင်းနှစ်သက်ချင်းမရှိဘဲဆိုတော့ကြောက်တာလည်းမရှိဘူးနှစ်တာလည်းမရှိဘူးဆိုတော့အလေအလတ်ဖြစ်ပြီဗောလေးလျူရှုတယ်ဆိုတော့ဘာလဲဥပိ္ခာဉာဏ်အဲ့တရေကိုကောက်ရင်တတရမိစ္ဆတ္တာပဲဟုတ်ပြီနော်တရေကိုကောက်ရင်တတရမိစ္ဆတ္တာစေတသိက်ကပ
ဥပဒနာဉာဏ်ဖြစ်ဆိုတဲ့ကသင်္ခါရုပိခာဉာဏ်ကိုကူးမဲ့ယောဂီကဘယ်ဉာဏ်အားကောင်းခဲ့ရမှာလဲပရိသင်္ခါနုပဒနာဉာဏ်အားကောင်းခဲ့ရမယ်ဒါကြောင့်အလုံးစုံသောသင်္ခါရတွေကိုဘယ်လိုရှုမလဲအတ္တမှစိတ်သုံးခုဤလို့ရှုတယ်ဆိုတဲ့ကအဲ့ဒါဒီဘာအနေနဲ့ရှုတာအတ္တအနေနဲ့ရှုတာလားအနတ္တအနေနဲ့ရှုတာအနတ္တအနေနဲ့အရှိမပါတယ်အနတ္တအချင်းအရာ၉ပါးထဲမှာပါလားမပါလားအတ္တမှစိတ်သုံးခုဤဟုသိသိခဲ့ပြီဆိုတာဒါတစ်ချက်ပြလိုက်တာတခြားနည်းနဲ့သိရောရလားရလားအနတ္တဒိအနိစ္စအနေနဲ့ရောသိင်းလို့ရလားဒုက္ခအနေနဲ့ရောသိင်းလို့ရဒါကြောင့်သိသိခဲ့ပြီး၍တဖန်မြင်းဆောင်ဖြတ်လိုက်မယ်သိသိခဲ့ပြီး၍နည်းနည်းတိုးလာလိမ့်မယ်တဖန်နှစ်ဖို့လေးဖို့ခြောက်ဖို့ခြောက်ပါသောအချင်းအရာရှစ်ပါသောအချင်းအရာညာလေးထိုးလိုက်ကြကြမယ်စိတ်သုံးခြင်းကိုစက်သားမယ်အစစ်စစ်သိသိအနိစ္စအနတ္တလို့ဟလာအနတ္တအတ္တမှစိတ်သုံးတယ်လို့ရှုရင်သူကဒီဘက်မှာဘာအနေနဲ့ရှုတော့မလဲစိတ်သုံးခြင်းဆိုတဲ့အနေနဲ့ပဲသွားမယ်ဘာကြောင့်လဲအနတ္တအချင်းရံနဲ့ရှုရင်သုံးညတာနုပတနာသွားမှာ哦ဟုတ်ပြီနော်ယုံနဲ့ဓမ္မသင်္ခါရတွေမှာဘာမှမရှိဘူးအချင်းနည်းပဲသုံးညကြီးပဲဘာလို့လဲဘာမဆိုတပြက်တည်းပြက်နေလို့ပဲဆိုတော့သူ့အနေနဲ့ဘာမှကြွတာစရာနှစ်သက်စရာဘာမှလည်းမရှိကြောက်စရာလည်းမရှိအကုန်လုံးပြက်နေတဲ့အတွက်ကြောက်ပြက်တာကြီးပဲလေမကောင်းတာကြီးပဲဆိုသူကလွတ်သွားပြီလွတ်သွားပြီဒါကြောင့်စိတ်သုံးခြင်းကိုအစဉ်စဉ်သိစီဤတဲ့ငင်းဆောင်ချက်မယ်တမယ်ဤတို့အစဉ်စဉ်သိစီ၍ရှုခြင်းသည်ညာလေးထုတ်လိုက်ကြမယ်ခန္ဓာ၅ပါးဟူသောလောကကိုစိတ်သုံးသောအားဖြင့်ရှုသည်မည်ခန္ဓာ၅ပါးသည်ဟူသောလောကဆိုတာဘာလောကလဲသင်္ခါရလောကအောက်မှာ line တာထားသင်္ခါရလောကဒါကြောင့်ဝိပဿနာရှုသည်ဆိုသည်မှာပရမတ်ကိုရှုရမှာလားပြည့်ညက်ရှုရမှာလားဒါဆိုရင်လောကဆိုတဲ့လောကကြီး၃ပါးမှာဩဃာတလောကဆိုတာတတဝရုံနေထိုင်ရာ30ဘုံဌာနသည်ပရမတ်လားပြည့်ညက်လားပြည့်ညက်ဟလာအပေလေးဘုံလူဘုံဘုံစသည်ဖြင့်ပြောသွားသာဒီပြညတတလောကဆိုတာလေပရမတ်လားပြညလားပြညဒါကြောင့်လောကကြီး၃ပါးဝယ်ဝိပဿနာရှုတာဩဃာသလောကကြီးကိုလေသွားအရှုရမှာမဟုတ်သေးဘူးဒါစသွားဘူးပြောတာနောက်ပိုင်းတော့အကုန်လုံးကြိတ်ချေလို့ရသွားပြီဟုတ်ပြီနော်တတလောကကြီးကိုလေရှုရမှာမဟုတ်ဘူးဒါပေမဲ့ပြညကိုမြင်လိုက်တာရင်သူ့ရဲ့နောက်ကွယ်မှာရှိတဲ့ပရမတ်ကိုသိတာဒီအဘိဓမ္မာပဲမဟုတ်ဘူးလားအဲ့တော့ဝိပဿနာဆိုတာလေပြညမြင်ပြညကိုသုံးသပ်ရမှာမဟုတ်ဘူးပရမတ်ကိုသုံးသပ်ရဒါကြောင့်ဒီလောကကြီးနှစ်ပါးမှာတကယ်ရှိတာဩဃာသလောကကြီးမှာတကယ်ရှိတာတတဝါတို့နေထိုင်ရာ30ဘုံဌာနလူတို့နေထိုင်ရာလူဘုံလူတို့နေထိုင်ရာလူဘုံမှာမှရှိနေတဲ့ကိုအိမ်တိုက်တာအစရှိတာတွေဒီဩဃာသပဲလေကြွက်ကလေးတို့ရဲ့နေထိုင်တဲ့တွင်းငယ်ကလေးတို့ရဲ့နေထိုင်တဲ့အတိုက်တွေသူတို့ရဲ့ဩဃာသလောကတကယ်ပရမတ်ပြောအဲ့ဒါယုတ်ဩဃာသလောကကိုပရမတ်ယူလိုက်ယုတ်ပဲရှိတယ်တတလောကတတဝါတွေကိုပရမတ်ယူလိုက်
有的在系列在这瓦系列男的在系列在这瓦系列有男系列在这瓦系路路表来路说的在这瓦我记来有男男系马过啊对你的别马路表来阿路巴别马路表他说以大家老家一谋来记忆来有男没事了而且有男都的年了没年了没年了对照年啊就比没年要了其实别现在不是叫定卡了老家大家傲马记忆看那阿巴的有多老家是啦把老家嘞定卡了老家的有把年呢来记忆谁懂你你阿平修建米巴的哎这白龙剑太阳康生啊啥不说明阿里妈的妈咪是如啊地给妈卡楼中的丁卡拉路的阿扎妈谁都给路对谁给的先离不离丁卡年阿古丁卡路的卡年的呀妈来读啊阿扎卡谁都帮助修补了有机他啦这盘是人闹嘛不离丁卡路的卡年嘛来不离丁卡路阿扎路修的他啦阿那 sorry 不离丁卡嘛阿扎卡谁都给阿那扎路修比阿那扎路修比的帮嘛丁卡路的卡嘛来阿那扎他修嘛他叫这盘是这个龙巴姆涛啦这盘哎呀巴拉六七那破东破啊破那边的那破离 sorry 那破离不比也啊八那多少呢超八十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 八离着那八多七呀破那边的那破离不比七呀那边没超七这是十八离着呢好比喏，这考点就完没。这盘那破离不超八十八十八，这那八离这那八多千呀的呢？把老话们嘞，这东经过啊，甚至等什么？他里外地他们，刚生里外地，在那里拉们，上面外头这些地伢来么修，这些么修？喏，那破阿片得西没？点表没？解表没？那破阿片得西没？离不阿片得西没超八多千呀呢得西没他这信这没这八多然后这信这没然后这信这没然后这信这没然后信是得西金呢谁都念了信是得西没的而且得西金修理大哥呗把路口嘞看那阿巴五的老高谁都念阿片修理米巴的他说那不多钱呀呢谁都念我修离不多钱呀呢来谁都念我修好啦超八多钱呀十八多钱呀十八十八八十八十八多钱呀的呢谁都念我谁人修你家的把你住的嘞来家给的在看那阿巴的有多老家说谁谁的对有的功能够把别嘞谁都能你阿边修的呢没把别的好比呢给这么多年的老年也把没